ကိုယ့်ရဲ့ computer ထဲမှာရှိတဲ့ Telegram software ထဲမှာမြန်မာစာတွေအခုလိုမျိုးမှတ်မှန်ဘူးဆိုရင်ဘယ်လိုမျိုးမှန်ကန်အောင်လုပ်ရမလဲဆိုတာအခုဒီ video လေးမှာပြောပြသွားပါမယ်။အရင်ဆုံးကျွန်တော်တို့ keyboard ကနေပြီးတော့ window key နဲ့ R နဲ့တွဲနေလိုက်ပေါ့နော် RAM bound လေးဖွင့်ပါဖွင့်ပြီးသွားရင်ကျွန်တော်တို့ဒီ RAM bound ထဲမှာ REGEDINT ဆိုတာလေးကိုရိုက်ပေးပါ registry ပေါ့နော် registry ထဲကိုကျွန်တော်သွားပြင်ရမှာဖြစ်တဲ့အတွက် REGEDINT ဆိုပြီးတော့အသေးတွေပဲအကုန်လုံးရိုက်ပါနော်အသေးတွေပါပဲအကုန်လုံးရိုက်ပြီးသွားရင်ကျွန်တော် OK နဲ့လိုက်ပါဒါဆိုဒီလို box တစ်ခုကြာလာမယ်ပေါ့နော်โอเคဒီအလေးကမြင်းနှမ်းလေးကိုလည်းကျွန်တော်တို့ကဖိပြီးတော့လိုသလိုခြုံချဲလုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့အစင်းစင်ဝင်ရမှာဖြစ်တဲ့အတွက်မှားလို့တော့မရဘူးပေါ့နော် registry ထဲမှာကျွန်တော်တို့တခုခုပြင်တာမှားဝိုင်း error တက်တက်ပါတယ်အဲ့တော့တိချလေးတော့ကြည့်စေချင်ပါတယ်အဲ့တော့ကျွန်တော်တို့အရင်ဆုံးဘယ်ကိုသွားမလဲဆိုတော့ h key local machine h key local machine ရှေ့ကကျွန်တော်တို့မြားလေးကိုတစ်ချက်အရင်ဖွင့်ချပါပြီးသွားရင်ကျွန်တော်တို့ software တွေကိုဆက်သွားပါမယ် h key local machine အောက်က software ဘေးကမြားလေးကိုထပ်ပြီးဖွင့်ချပါအဲ့တော့ software ရဲ့အောက်မှာမှာ microsoft ဆိုတဲ့ဟာလေးကိုရှာပါဒီမှာ microsoftMicrosoft ရဲ့ဘေးရများကိုကျွန်တော်ထပ်ပြီးတော့ဖွင့်ချမယ်။ Okay ဆိုတော့အဲ့ပေါ်လာတဲ့ထဲရမှာဟိုးအောက်ကိုဆင်းမယ်။နော် Microsoft ရဲ့ Windows NT ဆိုတာကိုရှာပါမယ်။အောက်ဖက်မှာရှိပါတယ်။သူက ABCD စင်တိုင်းလေးစီတာဆိုတော့အတိအချလေးတော့ရှာပေးပါတော့ Windows NT အော်ဒါမှ Windows NT တွေ့ပြီ။သူ့ဘေးရများကိုထပ်ပြီးတော့ဖွင့်ချပါ။အဲ့တော့ Windows NT တွေ့ပြီဆိုလို့ရှိရင် Windows NT အောက်မှာကျွန်တော်ဖြည့်ချလိုက်တော့ Current Version ဆိုတာလေးထွက်လာပါတယ်နော်။current version လေးတွေ့မယ်အဲ့တော့ current version လေးကိုမှဘေးမှာမြားလေးထပ်တွေ့လိမ့်မယ်အဲ့ဒါလေးထပ်ပြီးတော့ဖွင့်ချလိုက်ပါကျွန်တော်ဒီမှာအများကြီးပဲထပ်ပြီးတော့ကြာလာတာကိုတွေ့ရလိမ့်မယ်အဲ့ဒီထဲမှာမှကျွန်တော်တို့က fault substitute ဆိုတာလေးကိုရှာပြရမှာဖြစ်ပါတယ်ပေါ့နော်အဒီမှာ fault substitute ဆိုတာတွေ့ပြီဆိုရင်သူ့ဘေးမှာတော့မြားမရှိတော့ဘူးအဲ့ဒီတော့သူ့ကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါနော်ဒီစာတန်းတက်တက်ကိုကျွန်တော်တစ်ချက်နှိပ်လိုက်ဒါဆိုရင်ဒီ folder ထဲမှာရှိတဲ့ကျွန်တော်တို့ information တွေကျွန်တော် setting တွေကိုတွေ့ရလိမ့်မယ်ပေါ့နော်ကျွန်တော်အဲ့မှာဘာရှာမလဲဆိုတော့ ms share dlg2 ဆိုတာလေးတွေ့လိမ့်မယ်အဲ့ကောင်လေးကျွန်တော် double click နေเนาะ double click နေဒီမှာကျွန်တော်တို့ဘာမှမထည့်ထားတဲ့နေရာလဲဘာမှမထည့်ထားတာမျိုးလဲဖြစ်နိုင်တယ်အဲတခုခုထည့်ထားခဲ့လို့ရှိရင်လဲကျွန်တော်တို့ဖြတ်ပြီးတော့ PYI DAUNG SU စု P down စုဆိုတာလေးကိုရိုက်ထည့်ပေးပါရှေ့ဆုံး P ရကြတော့အကြီးဖြစ်ပါတယ်နောက်ကစလုံးတွေကတော့အကုန်အသေးဖြစ်တယ်ပေါ့နော်အဲ့တော့ P down စုဆိုတဲ့ဟာလေးကိုရိုက်ပါရိုက်ပြီးတော့ OK နှိပ်နှိပ်ပြီးတော့ဒါတွေအကုန်လုံးကိုကျွန်တော်တို့ပြန်ပိတ်ဖို့လိုတယ်ကိုနှိပ်ခဲ့တဲ့မြားလေးတွေကိုပြန်နှိပ်ပြီးတော့နောက်ကြောင်းပြန်ခောက်ခဲ့ဖို့လိုပါတယ်ကျွန်တော်ဘာမှလုပ်စရာမလိုတော့ပါဘူးနော်ဒီချာလေးတော့ကြည့်ပေးပါ Okay ဆိုတော့ဒါလေးကျွန်တော်ပြန်ပေးလိုက်မယ်ပြန်ပေးလိုက်မယ် Okay ဒါဆိုရင်ဒီကောင်ပေးလိုက်မယ်အဲ့ဒါပြီးသွားပြီလားဆိုတော့မပြီးသေးပါဘူးเนาะ Sona setting လေးတွေပြင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ restart ချပေးဖို့လိုပါတယ်เนาะ restart လေးတစ်ချက်ချပေးပါ restart ချပြီးသွားရင်ကျွန်တော်တို့ဘာဆက်လုပ်ရမလဲဆိုရင်ကျွန်တော်တို့ Telegram software ကိုပြန်ဖွင့်လိုက်ပါเนาะကိုယ့်ရဲ့ computer မှာရှိတဲ့ Telegram software ကိုပြန်ဖွင့်ဖွင့်ပြီးသွားတဲ့အခါမှာကျွန်တော် Telegram setting တွေကိုသွားအောင်ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာရှိတဲ့အသုံးလေးသုံးတုံးလုံးအသုံးလေးသုံးတုံးနဲ့နှိပ်ပြီးသွားလို့ရှိရင် setting တွေကိုသွားမယ်setting เนี่ยဝင်ပြီးသွားရင်ကျွန်တော်ဒီ box လေးပေါ်လိမ့်မယ်ပေါ့เนาะကျွန်တော်တို့အဲ့မှာဘယ်လိုသွားမလဲဆိုရင် chat setting ပေါ့เนาะ chat setting ကိုတွေ့အောင်ရှာပါ chat setting ကိုသွားမယ်သွားပြီးသွားရင်ဒီမှာ font family ဆိုတာတွေ့လိမ့်မယ်အဲ့ဒါလေးကိုကျွန်တော်တို့ဘေးမှာ default ဆိုတာဖြစ်နေပါလိမ့်မယ်အဲ့ကောင်လေးတစ်ချက်နဲ့နှိပ်ပြီးသွားလို့ရှင်ကျွန်တော်တို့ဒီပေါ်လာတဲ့အထဲမှာပေါ့เนาะ font ရွေးပေးရမယ်ပေါ့เนาะကျွန်တော်တို့ဒီမှာရိုက်ရှာလဲရပါတယ်အဲ့တော့ဒီမှာ search box မှာကျွန်တော်တို့ PYI ဆိုပြီးတော့ရိုက်ရှာမယ် PYDAN DAUNGSUS ပေါ့နော်ပြည်တော်စုပြည်တော်စုလေးကိုကျွန်တော်ရွေးပါပြည်တော်စု font တော့ထည့်ထားဖို့လိုပါတယ်ပြီးသွားရင်တော့ကျွန်တော် save လုပ်ပါrestart ချလိုက်ပါ restart ချပြီးသွားတဲ့အခါမှာအခုလိုမျိုးမြန်မာစာကိုမှန်မှန်ကန်ကန်ဖတ်လို့ရပြီပဲဖြစ်တယ်ပေါ့နော်ကျွန်တော်စာတွေပါတွေရိုက်ပြီးတော့ပို့မယ်ဆိုလဲမှန်မှန်ကန်ကန်ထွက်သွားပါပြီ